အားလုံးမင်္ဂလာပါရှင် WLO Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ယနေ့အဓိကပေါ်ပြပေးချင်တဲ့အကြောင်းအရာလေးကတော့တချို့လူတွေငကားဆက်ဖြစ်တော်ညာလဲကံကောင်းခြင်းမျိုးတွေမကြုံရပဲအမြဲတမ်းဒဏ်ခတ်ခံရသလိုမျိုးဆိုးကျိုးတွေဒါကြုံတွေ့နေရတယ်ဆိုတဲ့ငကားဆက်လေးတွေအတွက်နတ်ငကားများအထူးချစ်ခင်ယုံတာမကပဲနတ်လကားများရဲ့ကြီးညိုမှုကိုပါခံရစေတော့နဂါးများချစ်တော်ဂါထာနဲ့မိမိရဲ့မူလတိုင်နံမှအဆက်အနွယ်ပုဂ္ဂိုလ်များကိုမေတ္တာပေးဖို့နီးဖော်ပြပေးခြင်းပါတယ်ရှင် channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးဖို့ဖိတ်ခေါ်အပ်ပါတယ်ဗီဒီယိုလေးကိုနားဆင်ပြီးအကျိုးရှိတယ်ဆိုရင်ဗီဒီယိုမှာပါသောကြော်ညာလေးများကို skip မလုပ်ပဲအားပေးကူညီဖို့တောင်းဆိုချင်ပါတယ်။လောကကလူသားတိုင်းကိုင်းကျွန်းမီကျွန်းကိုင်းမီကြပြီးစိတ်ကောင်းစေတနာကောင်းများဖြင့်ငွေကုန်စရာမလိုပဲကူညီပေးနိုင်ပါတယ်။ကျမလိုပဲအခြားသူတို့ရဲ့ channel များမှာလည်းမိမိအတွက်တစုံတရာအကျိုးရှိခဲ့တဲ့ဆိုရင်ကူညီပေးလိုက်ကြပါရှင့်။ဟုတ်ကဲ့ပါဒါဆိုရင်စကြရအောင်ပါဟိုနဂဇလေးတွေဟာအဆက်အနွယ်တို့ရဲ့စောက်ရှောက်မှုကိုမခံရတော့သူများစွာရှိကြပါတယ်တချို့နဂဇလေးတွေကလည်းမိမိရဲ့မူလတိုင်နှံကိုမြေရုံးမြေပုံမေတ္တာပေးဖို့ရမည်များကိုမသိရှိကြသူများအတွက်မိမိတို့ဤအဆက်အနွယ်များကြားသိစေသောမှန်ကန်သည့်နတ်နဂါချက်ဂါထာနှင့်မေတ္တာပေးဖို့မှုများကိုသိရှိနိုင်ပြီးစီးပွားလက်လက်ပတ်များဒီရေအလားတိုးတက်နိုင်စေရန်ရည်တံ၍ပေါ်ပြပေးပါမည်ရှင်ပထမဦးစွာမိမိနေအိမ်ဖျားချောင်းဆောင်ရှိတွင်ခါတိုင်းမိမိပြုလုပ်နေကြအတိုင်းဆောင်ရွက်ပါမိမိလူမှန်သိသက်စအရွယ်တွင်စတင်ဆိုတတ်သည့်ဂါထာတော်ကိုရွတ်ဆိုရပါမည်ဥပမာဩဃာတတမုတ်တိအောင်တရရှစ်ကွက်ဂါထာတော်စသဖြင့်ရွတ်ပွားရမှာပဲဖြစ်ပါတယ်။မရွတ်ပွားခင်တတဏဂုံ၃ပါးကိုအရင်ဦးတင်ပါ။ငါးပါးတိလခံယူပါမိမိဒီပတိစိတ်တက်သောပုဂ္ဂိုလ်ဖြစ်ပါကပတိပူဇော်ပါ။တရားဘာဝနာပွားများတတ်သည့်ပုဂ္ဂိုလ်ဖြစ်ပါကတရားထိုင်ပါ။အလုံးပီးစည်းလျင်ခန္ဓာတုတ်တော်ကိုရွတ်ဆိုပါ။နဏကားများဒီ၎င်းတို့၏တိတ်ထီအလိုက်ကြည်ယုံနှင့်အစိတ်သင့်စေသည့်အစွမ်းရှိခြင်းကြောင့်နိမိကိုယ်ကိုခန္ဓာတုတ်တော်နှင့်ကာကွယ်ထားသည့်သဘောပဲဖြစ်ပေသည်။ထို့နောက်နဏကားများကြည်ညိုစေပြီးချစ်ခင်စေသောဂါထာတော်ကိုရွတ်ဖတ်ရမှာပဲဖြစ်ပါတယ်။နဏကားများကြည်ညို၍နဏကားချစ်တော်ဂါထာတော်သူခောဝိဝေကောသုထတာသုဒ္ဓဓမ္မတပတတောအဗျာပြစ္ဆံဒုက္ခလောကေပါဏဘူတေတုတန်ရင်မာဒုက္ခဝိရာဂတာလောကေကာမနံတမတိဣမောအန်တိမာနတာယောဝိနယောအေတံဝေပရမံဒုက္ခဤလေးကြောင့်ပဲဖြစ်ပါတယ်အရန်တို့ပါနဲ့เนาะဒါလေးကို၃ခေါက်တတိရွတ်ပွားရမှာပဲဖြစ်ပါတယ်အတိတ်ဘယ်မှာဥပတိ၄တန်စိတ်ရမှန်ဒီနိဗ္ဗာန်တရားဒီအလွန်တရားချမ်းသာလာဤ၄ပါးသောမဉ္ဇဉ်ဖြင့်ရည်တန်ချက်ပြေဝအာရရောက်ရဲသောဉာဏ်ပညာစက္ခုအတွင်ထင်လင်းပြီးသောတရားရှိခြင်းကြောင့်ပညာမျက်စိဖြင့်ဥပတိလေးတန်စိတ်ရာမှန်တိနိဗ္ဗာန်တရားထိုမှတပါတိတင့်တမျှတရားတို့ကိုကြည်ရှုစင်ခြင်းချင်းအကျွေးမဲ့သိမြင်သောပုဂ္ဂိုလ်ဤလူနဲ့မြမတတဝါတို့၌အမျက်မပွားမေတ္တာထားခြင်းဒီလောကီလောက၌ချမ်းသာလှပေ၏လူနဲ့မြမတတဝါတို့၌မငြင်းမပန်းမနှိမ့်ဆက်လိုဗျမဆိုဂယုဏတရားပွားချင်းဒီချမ်းသာလှပေ၏လောက၌ဝတ္ထုအာယုံကာမဂုံတို့ကိုတမုတ်စိတ်ပါဟံဖြင့်ပယ်လှန်လွန်မြောက်ရာဖြစ်တော်ရာဂကင်းတူဟု၍အတိညာန်တရာတို့ဖြစ်ကြောင်းကောင်းမြတ်ခြင်းဒီချမ်းသာဒုက္ခဖြစ်ပေ၏
ငါတလူလူမန်ထောင်လွှားမှုကိုအပီငိမ့်ပယ်ဖြောင်းရာအကျဉ်အရထဘူဒီအတ္ထိရှိ၏ဤအရထဘူဒီစင်စစ်ပရမန်သူခံသင်္ခတတရားအလုံးတွင်အမျက်ဆုံးချမ်းသာပေသည်နဏကားများသည်သူတော်ကောင်းတရားများကိုကျင့်ကြံအားထုတ်သူများဖြစ်ကြသောကြောင့်ဤဂါထာကိုကြားပါကကြည်ညို၍ဂယုဏသက်သောကြောင့်ဝိုင်းဝန်းကူညီဆောက်ရှောက်ကြကုန်၏မှတ်ချက်အနေနဲ့ဤဂါထာကိုရွတ်ပွားသူများသည်အတွင်းစိတ်ထားကိုဖြူစင်အောင်ထားမှအကျိုးထူးမည်ဖြစ်ပေသည်ဤဂါထာအားရွတ်ပွားပြီးလျင်နဏကားများအားမေတ္တာပေးပို့ရမှာဖြစ်ပါတယ်နဏကားများမေတ္တာပေးပို့နေကိုအဆုံးထိနာဆင်ပေးကြပါအကြောင်းမှာအချို့တော်သူများသည်နဏကားများအားမေတ္တာပေးပို့တော်လည်းပဲမထီရောက်သူများစွာရှိကြသောကြောင့်ဖြစ်ပါတယ်နဏကားများအားမေတ္တာပေးပို့နေကောင်းဝင်နဂါရှင်နဂါတောင်းနဂါဘောဂဝရေနဂါပြေ၌စံနေပျော်ပါနေတော်နဂါများအပေါင်းတို့9သိန်း9,999တိုက်မှရှိကြကုန်တော်တိုက်အုပ်တိုက်ချုံတိုင်နန်းရှင်အပေါင်းတို့ကျွန်ုပ်တို့မှမေတ္တာပွား၍ပေးကြပါတော့မည်အာယုံဆူဆိုင်နှလုံးပိုက်၍နားဆိုင်ကြပါလောနှလုံးသွင်းကြပါလောဟုသုံးချိန်ဆိုပါပြီးနောက်ဘောဂဝရေနဂါပြေ၌စံပျော်ပါနေတော်နဂါအပေါင်းတို့သည်မိမိတို့ချွေရန်များစွာနဂါအပေါင်းတို့နှင့်တကွချမ်းသာဒုက္ခရရှိကြပါစေမိမိတို့ခံစားနေရသောဒုက္ခအမျိုးမျိုးတို့မှလွတ်ကျွတ်ကြပါစေပျက်စီးတိုင်းဓာတ်တိုင်းယတနာတိုင်တို့၌ဆောက်ရှောက်နေကြကုန်သောတိုင်နန်းသူတိုင်နန်းသာအပေါင်းတို့သည်လည်းချမ်းသာဒုက္ခရရှိကြပါစေမိမိတို့ခံစားနေရသောဘဝဒုက္ခအမျိုးမျိုးတို့မှကျွတ်လွတ်နိုင်ကြပါစေဘောဂဝရေနဂါပြေ၌အစိုးတရတကိုးပြ၍နဂါပေါင်းတို့ကိုအုပ်ချုပ်လျက်ရှိသောအာဃာသုနဂါမင်းကြီးနှင့်တကားဇေယသေနာနဂါမင်းကြီးသည်လည်းချမ်းသာဒုက္ခများရရှိကြပါစေမိမိတို့ခံစားနေရသောဘဝဒုက္ခအမျိုးမျိုးတို့မှလွတ်ကင်းနိုင်ကြပါစေဤကဲ့သို့မေတ္တာဘာဝနာပွားများခြင်းမှအရိမြတ်တရားတရားဓိကဖရာအလောင်းတော်ကြီး၏ဩဝါဒအရာမေတ္တာပွားများကြသည်ဖြစ်ပါကြောင်းတာဓုအနုမောဒနာခေါ်ယူနိုင်ကြပါစေဝမ်းမြောက်ဝမ်းသာရှိကြပါစေဟုမေတ္တာပေးပို့ရမှာပဲဖြစ်ပါတယ်လောက၌ကျင်နေကုန်သောတတဝအလုံးတို့တွင်သက်ဆိုင်သည့်တောကများအခက်ခဲများလူအင်ဆန္ဒများရှိကြပါတယ်နေနဂါများတွင်လည်းရှိကြပါတယ်လူသားတို့သည်မိမိတို့၏လူအင်ဆန္ဒများကိုရှေ့တန်းတင်၍တောင်းစုချွေတက်ကြပါတယ်အကူညီတောင်းခံတတ်ကြပါတယ်သူတပါးတို့အခက်ခဲများကိုမူမေးလျော့နေတတ်ကြပါတယ်ထို့ကြောင့်မိမိတို့ဤအဆက်အနွယ်ပုဂ္ဂိုလ်များဤအခက်ခဲများနှင့်လူင်ဆန္ဒများကိုကျွတ်လွတ်ပြေဝခြင်းများနှလုံးတွင်၍စူတောင်းပေးမှတာ၎င်းအဆက်ပုဂ္ဂိုလ်တို့ဤစိတ်စေတသိက်တွင်မိမိအပေါ်မေတ္တာစေတနာများတရောက်နိုင်မှာပဲဖြစ်ပါတယ်။ထို့ကြောင့်မိမိကုတုကောင်းမှုများပြုလုပ်ပြီးစီတိုင်းမိမိအဆက်အနွယ်များကိုကုတုအမျှပေးဝေပြီးဤကောင်းမှုကုတုကြောင့်အားလုံးတို့၏ဒုက္ခအခက်ခဲများလွတ်မြောက်နိုင်ကြပါစေ။လူရင်းဆန္ဒများပြေဝကြပါစေလို့လေးလေးနက်နက်အာယုံပြုမေတ္တာပေးဖို့ဆုတောင်းပေးမှသာလျှင်မိမိ၏အဆက်အနွယ်ပုဂ္ဂိုလ်တို့ရဲ့တကူအဋ္ဌိပတ်တို့လည်းစတတ်တဖို့တိုးတက်ကုန်ကြရာမိမိအပေါ်၌ကြည်ညိုခြင်းချစ်ခင်ခြင်းများဖြင့်အခြေခံသောကူညီမှုများကြုံတွေ့ရပြီးမိမိ၏လူအင်ဆန္ဒများသည်လည်းနေမဆိုင်ညာမဆိုင်ပဲအေကံမှုချပြေဝမည်ဖြစ်ပါသည်
94များ live ပါဆောင်ရွက်ကြခြင်းဖြင့်အခက်ခဲမှုထက်များရောပါခြင်းကြုံဖြတ်ခြင်းများအလွယ်တကူဆောင်ရွက်နိုင်ကြပြီးစီးပွားလက်လက်ပတ်များဒီအလားတိုးတက်နိုင်ကြပါစေလူရင်းဆန္ဒများပြည့်ဝကြပါစေလို့ဆုတောင်းမြတ်တာပေးပို့လိုက်ရပါတယ်တိုက်ဆက်များနဲ့တကွခုနှစ်ရက်သားသမီးများအားလုံးကျမ်းမာချမ်းသာကြပါစေ။